အငြင်းစားယူသွားတဲ့ဦးလုခန့်စီကတူနေရကမာယိုးမှာရှိတဲ့အင်ဂျင်စီကိုကျွန်တော်ကိုစနေတနင်္ဂနွေလာရောက်ပြီးတော့ညအိလဲပတ်စီဖို့ဖိတ်ကြားချက်ကိုလက်ခံရရှိတဲ့အခါမှာတော့ဦးလုခန့်အငြင်းစားယူသွားခဲ့ဒီမှာတနှစ်တောင်ကြော်သွားခဲ့ပါပြီ။အငြင်းစားယူပြီးနေတော့ဦးလုခန့်ဟာသူ့မိဖွားရအင်ဂျင်မှာပြန်လည်ပြောင်းရွှေ့နေထိုင်ပြီးတော့အဲ့ဒီအင်ဂျင်မှာပဲခေါင်းချနေထိုင်သွားဖို့တွေရည်ရွယ်ခဲ့ပါတယ်။ဦးလုခန့်ဟာအလွန်တော်တဲ့အကြီးကြီးဖြစ်ပြီးတော့သူရဲ့စီမံဆောင်ရွက်မှုတွေကြောင့်ကျွန်တော်တို့သူ့နေရာမှာစက္ကန့်ဆောင်ရွက်ရမှာတော့အစဉ်ပြေစွာဆောင်ရွက်နိုင်ခဲ့ပါတယ်။ကျွန်တော်တို့ဦးလူခိုင်တို့ဟာအနည်း30တိုင်ဘူတွေဆောင်ရွက်ခဲ့ပြီးတော့အမြဲတမ်းလိုပဲနေ့လယ်နေခင်းတိုင်းမှာလက်ပဲရီတောက်ချီမှာအတူတကွစားတော့ရင်းနဲ့အလို့ကိစ္စအကြောင်းတွေတခြားရုပ်တရရအကြောင်းတွေဆွေးနွေးညှင်းကုန်ခဲ့ရတာပျော်ရွှင်ဝေရအတိပါပဲ။ဒါပေမဲ့ကျွန်တော်တို့နှစ်ယောက်မှာဘောင်တစ်ခုရှိပြီးတော့အဲ့ဒီဘောင်ကတခြားမဟုတ်ပဲတယောက်ရဲ့ကိုရီးကိုရာနဲ့အင်တွင်ရဲ့ကိစ္စတွေကိုဆက်စုပ်မှုလုံးဝမရှိခဲ့ပါဘူး။တယောက်ရဲ့အိမ်ကိုတယောက်လဲပတ်ခြင်းမရှိခဲ့ပြီးအဲ့ဒီကိစ္စတွေမှာကျွန်တော်တို့နှစ်ယောက်ဟာတစိမ်းပမာဖြစ်ခဲ့ပါတယ်။အခုမှတော့ဦးလုကိန်းဟာအငိမ့်စားယူသွားခဲ့ပြီဖြစ်တာကြောင့်ကျွန်တော်တို့နှစ်ယောက်ကိုတုံ့နောင်ထားဖို့အလို့ကိစ္စလည်းမရှိတော့တာနဲ့ကျွန်တော်တို့နှစ်ယောက်ရဲ့ရင်းနှီးခင်မင်မှုကိုဆက်လက်တရားထုတ်ဖို့အတွက်သူစီကဖိတ်ကြားချက်ရရှိပေမယ့်အလို့ကိစ္စနဲ့ကိုရီးကိုရာတွေကြားမှာတန်ရာလည်နေခဲ့တာကြောင့်ဦးလူခိုင်ကိုတောင်းပန်ထားခဲ့ရပြီးအခုစနေတင်းနှင်းကနေရဲ့အဖက်မှာတွားရောက်လေပတ်နိုင်ခဲ့ပါတယ်။ကမာရုပ်ဘူရာမှာကျွန်တော်ကိုလာရောက်ကြိုဆိုနေတဲ့ဦးလူခိုင်ကိုတွေ့ရပြီးတော့ကျွန်တော်ရဲ့အင်ရှင်အဖြစ်ကျွန်တော်ရဲ့လက်ဆွေးအိတ်ကိုအတင်းလူယူကသူကဝင်ဆွဲသွားခဲ့ပါတယ်။ဦးလူခိုင်တရားအငိမ့်စားယူပြီးကမှစင်ကြီးချမ်းသာပုံရကဖြက်လက်တွက်လက်ကကြည်လင်ရှင်ပြောင်းလို့လည်းနေပါတယ်။သူ့ရဲ့အင်ရဲ့ခြံဝင်းကြဲကြီးတစ်ခုရှိပြီးစင်ဝင်အင်မိုဆန်အောက်မှာတော့တိုက်ခံဆောက်လုပ်ထားပြီးအလွန်ကိုခံကြားကစစ်တီရှိလာပါတယ်အေးရဲ့ရှေ့မှာတော့ရေကန်ငယ်တစ်ခုတွေ့ရပြီးအေးအပြင်ခံကြားသလိုအိမ်တွင်းမှာလည်းတက်တက်ရဲ့ရဲ့ခံကြားလုံးလာပါတယ်နားနေစဉ်းစားရတဲ့စိတ်ကူးရင်ဖို့အတွက်အလွန်ကောင်းမွန်တဲ့နေရာတစ်ခုဖြစ်ပြီးတော့ကျွန်တော်တို့ဟာခါတိုင်းလိုပဲရင်းနှီးရှင်ပြစွာနဲ့စကားလက်ဆောင်ကြနေပါတယ်ဦးလူခိုင်ကတော့သူ့ရဲ့လုပ်ဖို့ခင်မဲ့အဟောင်းတွေရဲ့အကြောင်းကိုမေးပြီးတော့အပြောင်းလဲရှိမရှိစုံစမ်းမိမိကျွန်တော်တွေးထင်ထားသလိုဟဟပပတော့စိတ်ဝင်စားမှုမရှိလာပါဘူးကျွန်တော်အနေနဲ့ကွဲနေတယ်လို့သူ့အနေနဲ့လည်းကျွန်တော်နဲ့ကွာနေတာကြောင့်တီးကြောင်းနေထိုင်ရတာကြောင့်ဖြစ်မှာဖြစ်ပြီးသူဟာကျွန်တော်ရဲ့အတွေ့အကြုံကိုရှင်းမိတဲ့ပုံစံနဲ့ဘဝဆိုတာခက်သားလားဗျာခဏခဏပဲအကွေတွေအကောက်တွေကိုတွေ့ရတယ်အကွေတစ်ခုကိုရောက်လာတော့နောက်ကလာခဲ့တဲ့လမ်းကြောင်းဟာပိတ်သွားခဲ့တာပေါ့ဗျာလူတိုင်းဟာနေရာအတိတ်တွေကိုရောက်ရမယ်လူအတိတ်တွေနဲ့ဆက်ဆံရမယ်လူဟောင်းကိုတရိရပေမဲ့လူသစ်တွေကိုပြန်ဆက်ဆံနိုင်ခွင့်မရှိတော့ပေဘူးဗျကျွန်တော်ဟာအားလဲချင်းဒီကိုဘလို့အတုံးချနေကြောင်းမိတဲ့အခါမှာသူ့ရဲ့ဝါသနာလုပ်ငန်းတွေကိုဂုံယူစွာနဲ့ပြောပြပါတယ်အလို့ယုံတစ်ခုရှိပြီးတော့သူ့ရဲ့လက်မှုလုပ်ငန်းနမူနာတွေများစွာရှိပြီးသူ့မှာလက်နဲ့ပစ္စည်းကိရိယာတွေလည်းစုံလင်စွာရှိပါတယ်နောက်ပြီးတော့သူဟာမာလီမူမင်္ဂဝေနဲ့ဥယျင်ကိုပြုပြင်စိုက်ပျိုးပြီးသူဟာဥယျင်မူကောင်တယောက်ဖြစ်တယ်လို့ကျင်းတို့ချက်မြေဝေရာဥယျာဉ်တစ်ခုကိုလည်းပိုင်ဆိုင်လို့နေပါပြီ။ညနေခင်းမှာတော့ကျွန်တော်တို့ဟာဝရန်တာမှာထိုင်ပြီးတော့စကားစမြည်ပြောနေပြီးမိโกလန်းတွေဟာပြင်းရည်လေးတွေစွာနဲ့ကျွန်တော်တို့ရဲ့ဈေးတန်ကနေထွက်ပေါ်လေးရဲ့ရှိနေပါတယ်။နှွေဦးဘယ်သွားအောင်မလဲ။မသွားတော့ပါဘူးဗျာ။ကျွန်တော်မှာတခြားဝါသနာတစ်ခုရှိသေးတယ်ဗျ။ကျွန်တော်ခုပစ္စည်းလေးတွေစုနေတာ။ဟိုဘလို့ပစ္စည်းများပါလဲ။အဆုံးပါပဲဗျာ။အထူးသဖြင့်တော့တယောက်ကြီးကိုများမယ်တင်နေ။ကျွန်တော်ကောင်းကောင်းတော့နားမလည်ဘူးဗျဒါပေမဲ့အဟောင်းအမြင်ဆိုင်တွေလိုက်ကြည့်ပြီးတော့ကျွန်တော်စိတ်ထဲမှာစမ်းစမ်းပြပြတွေ့ပြီးဆိုရင်ဆူထားလိုက်တာဗျအဲ့ဒါတွေအားလုံးတခန်းတက်တက်ဆူထားတယ်ကဲတင်းမင်းစားပြီးတော့ကျွန်တော်ပြောင်းအောင်မယ်ဗျတင်းမင်းစားပြီးတဲ့အခါမှာကျွန်တော်တို့ဟာအပေါ်တက်မှာရှိတဲ့အဲ့ဒီခန်းလေးကိုတွားကြပြီးတော့အဲ့ဒီခန်းမှာရှိတဲ့နယံပက်လင်မှာတစ်တာချင်းငယ်စီတန်းလို့ရှိနေပြီးတစ်တာတွေကိုခတ်ထားတဲ့တော့တွေကလည်းပုံစံမျိုးမျိုးနဲ့စမ်းကြဲလာတဲ့တော့ကောက်တွေပါကျွန်တော်ရခိုင်တုန်းကဒီတော်မျိုးစားတွေကိုမြင်ခဲ့ဘူးခြင်းမရှိကြောင်းဝန်ခံရမှာပါတစ်တာထဲမှာရှိတဲ့ပစ္စည်းတွေဟာစုံလင်လှပြီးတော့ရှီဟောင်းပစ္စည်းကိုတံမိုးမထားတဲ့သူတွေအနေနဲ့ပြောရမယ်ဆိုတော့အမိုက်တရိုက်တည်းလို့လေခေါ်နိုင်ပါတယ်ဒါပေမဲ့လည်းဦးလာခင်ကတစ်ခုစီကိုထုတ်ယူပြီးအသေးစိတ်ရာဇဝင်ကိုပြောပြတဲ့အခါမှာအလွန်ရှိကြတဲ့ပစ္စည်းတွေလို့တိတိမာတပါတခြားတံမိုးမသိတဲ့ကျွန်တော်ဟာစိတ်ဝင်စားစားနဲ့ငေးမောကြည့်ရှုနားထောင်နေမိပါတယ်ဒီနောက်မှာတော့စကူနဲ့ပတ်ထားတဲ့အထုပ်လေးတစ်ခုကိုကောက်ယူပြီးကျိုးရီကိုဖိကတခုချင်းဖိနေပါတယ်ကျွန်တော်တောင်မနေ့ကမှဝေလာတာဗျ
သူ့ပုံစံသဘောကျတာနဲ့ဝဲခဲ့တာစကူတွေကုံသွားတဲ့အခါမှာတော့မှန်တစ်ချက်ပေါ်လာပြီးမှန်အောင်မှတစ်သားခံထားပြီးအဲ့ဒီတစ်သားပေါ်မှာတော့ကွေးထားတဲ့တတုတိုင်နှစ်တိုင်နဲ့ချုပ်ထားပြီးတော့မှန်ဟာအသေးပုံစံဖြစ်ပြီးဘေးအနာကုတီမှာတော့တန်ဝေးပုံစံဖော်ထားပြီးတော့တစ်ချိန်ကထိုပန်းတွေကိုရွှေချထားပုံလည်းရပါတယ်မှန်ရဲ့အပေါ်ပိုင်းမှာတော့လှပတဲ့ကျင်းနှံကျိုးလေးပေါ်မှာပြားတကောင်ရဲ့အယုတ်ရှိပြီးတော့ပြားဟာပန်းဝင်ရီဆိုပြီးဝဲပြန်တော့မလို့ရှိနေပါတယ်ပုံလေးကမလာဘူးလားဗျဒီမဟာငကိုတော့ကရွှေချထားပြီးရတနာတွေပါပန်းဝင်နေမှာမြှို့ထားပုံရတယ်ဗျအဲဒါပေမဲ့ကန်ဆိုးကျင်တော့ရတနာတွေလည်းမရှိတော့ပါဘူးလေတခုတော့ကောင်းပါလေကျွန်တော်ဒီမန်ကိုဈေးပေါ်ပေါ်နဲ့ရခဲ့တာပေါ့မဟုတ်ရင်ဒီမန်ကိုကျွန်တော်ဝယ်နိုင်မဲလို့မထင်ဘူးဗျဥလူပိုင်းဒီမန်ကလက်နဲ့ကန်ကြီးရတဲ့မှန်မျိုးဖြစ်မယ်ထင်တယ်ဗျဒီတက်သားပရင်ကနောက်ကန်ထားတာနဲ့တူတယ်ဒီအောက်မှာတော့လက်ကန်နဲ့ရှိရမယ်ဗျကျိုးသွားလို့အစ်စ်ပြန်ခံထားတာထင်နေတော့ဟုတ်လိမ့်မယ်ဗျခင်ဗျားပြောတာမှန်တယ်ဒီနေရာမှာကျိုးသွားတဲ့တာကိုလက်နဲ့စမ်းဖို့ကြည့်မယ်ဆိုရင်တွေ့ရတော့တယ်။လက်ကైနဲ့ကြည့်မယ်ဆိုတော့တော်တော်လေးကိုလေးတယ်ဗျ။ခမည်းမအစီကံတရားတော်ရှိမှာပေါ့ဗျာ။မှန်ကန်ဖို့လေ။ဒေခေလောက်ကတုံးခဲ့တဲ့မှန်လေလို့ကျွန်တော်တွေးနေတာ။လက်ရကတော့အီတလီလက်ရဗျ။ခမည်းရောဘလို့ထင်လဲ။ရုံးတဲ့လူကခမည်းမပြောဘူးလားဥလူခိုင်။ဘယ်ပြောနိုင်မလို့များကျွန်တော်ဒီမန်ကိုမော်တော်ဆိုင်ကပစ္စည်းအဟောင်းနေနဲ့ဒီချိုကန်တုံးနဲ့ပစ္စည်းအဟောင်းတွေရုံးနေဆိုင်ကရခဲ့တာဗျ။ဒါဆိုတော့ကျွန်တော်အိမ်နာမှာရာဇဝင်စရာတယောက်ရှိတယ်ဗျ။ဥဝင်နာလို့ခေါ်တယ်။ तू ကရာဇဝင်သူတေတီတယောက်ပဲ။မြမသမိုင်းကော်မရှင်မှာတော့တခါတုန်းကအလုပ်လုပ်ဘူးလေဗျ။သူ့ကိုကျွန်တော်မေးကြည့်ပါမယ်။နေပါစီတော့ဗျာဒုက္ခမရှာပါနဲ့။ကျွန်တော်ကသာပဲလိလာပါမယ်။ကျွန်တော်ဒီမန်ကိုလက်ကင်ပြတ်နိုင်မလားမသိဘူးနော်။တသားကုန်ကိုဖျက်ကြည့်အောင်။အဲ့ဒီလိုနဲ့မှန်ကိုအထက်အောက်ပြောင်းပြန်လှန်ကြည့်ပြီးဝက်ဥလှဲ့ကိုရှာကတန်ကြီးတက်နေတဲ့ဝက်ဥတွေကိုလှဲ့ပြီးတော့ဖြုတ်နေပါတယ်။ဥလူခံတယောက်အလုတ်ကိုရက်လိုက်ပြီးကျွန်တော်ကိုစိုးရိမ်နဲ့မျက်လုံးနဲ့ကြည့်ရင်းနဲ့မေးလိုက်ပါလေဥလူကိုင်မှန်နေပါလေကွက်လက်တနေရာရှိတယ်ထင်နေပြဟိုခမည်းအလုတ်လုံနေတော့လေမှန်လှုပ်လှုပ်သွားတာမှန်နေမှာပိတ်ငူတကောင်လုံးလို့ဟိုဘက်ပေါင်နဲ့ဒီဘက်ပေါင်ဖြစ်ဖြစ်ပြေးသွားတာဗျအဲ့ဒါကျွန်တော်နင်းနေလှက်သွားတော့អော်လိုက်မိတာမှန်နေပါလေကွက်လက်တကူရှိပုံရတယ်ဗျဒါပေမဲ့ရှားလို့လည်းမရဘူးဗျကဲဖေးတယ်မောင်ကျွန်တော်ကြည်စမ်းပါအောင်မယ်အဲ့ဒီလိုနဲ့သူဟာကျွန်တော်လက်ထေကမှန်ကိုဆွဲယူပြီးတော့ဒေါအောင်မျိုးမျိုးကမှန်ကိုကြည့်နေပါလေ။ဘာမှတော့ရှိဖို့မရဘူးဗျ။ तू ကလည်းမှန်ကိုကြည့်ရင်းနဲ့ဇဝေဇဝါပြောလာပြီးသူ့လက်ဝါးနဲ့မှန်ကိုပုတ်ကြည့်ပါလေ။အမလေးသူ့ရဲ့လက်ကလေးတစ်ချောင်းမှာချစ်ရနက်နက်တကူဝင်သွားပြီးတော့လက်ကလေးကိုဗစက်သေးအတွင်းကစုပ်နေလိုက်ပါလေ။မှန်သားဒီနေရာမှာနင်းနေမို့နေတယ်ဗျ။ကျွန်တော်ဟာကျွန်တော်ရဲ့မျက်မှန်ကိုချုပ်ပြီးတော့မို့နေတဲ့မှန်သားနေရာမှာကက်ပြီးမှန်မလူနဲ့ကြည့်ရင်ပြောလိုက်ပါလေ။မမြင်ရတော့ဖြစ်ပြီးတော့မသိတော့ဗျခြုံလိုက်တာဗျအများလိုပဲမှန်လို့တုံးကတခုခုခြုံရင်းသွားလို့ဒီနေရာမှာမှန်နေနေမို့နေတယ်ဟုတ်တယ်ဗျဘာပဲဖြစ်ဖြစ်လေဒီမန်ကိုတော့အခုဘက်တွင်ကျွန်တော်လက်ကင်အပြီးတက်မယ်ဗျဦးလူခင်ဟာမှန်ကိုသိမ့်လိုက်ပြီးကျွန်တော်ကတော့တေချာစွာစိုက်ကြည့်ခြင်းမဟုတ်ပေမယ့်မှန်ကိုသိမ့်တဲ့နေရာမှာမှန်ဘက်ကလက်ကနေဖြစ်သွားလို့မှမင်းမင်းအစင်းရတခုကလှင်မြန်စွာပေါ်လာပြီးမှန်ပေါ်မှာဖြစ်ပြေးလိုက်တဲ့အကြောင်းကိုတော့ဒီထောင်းမိပါလေအဲ့လိုနဲ့ကျွန်တော်ဟာဥလူခံစုဆောင်းထားတဲ့တခြားရှိအောင်ပစ္စည်းတွေကိုသဘောကျနေပြီမယ်လူတို့မှာတခါတည်းရန်ဖြစ်တဲ့တချို့ဒဇိနီယန်တွေကိုမြင်လေမြင်ချင်းမှာမနစ်သက်ဖြစ်တဲ့လို့ကျွန်တော်ကလည်းဥလူခံရဲ့အဲ့ဒီမှန်ကိုနစ်သက်တဲ့စိတ်ဖြစ်ပေါ်ခြင်းလုံးဝမရှိခဲ့ပါဘူးတခါတလေမှာအဲ့လိုကြိုတင်သိမြင်ဆုံးဖြတ်ခြင်းမျိုးဟာအောဝေကောင်းတော့မှန်ကန်တက်ပါလေတလားလောက်ကြာသွားတဲ့အခါမှာကျွန်တော်ဥလူခိုင်စီကနောက်ထပ်စနေတင်းငင်းတွေလာရောက်လဲပဲမဲ့အကြောင်းဖိတ်ကြားချက်ရရှိခဲ့ပြီးသူ့ရဲ့ဖိတ်ကြားချက်မှာအမြင်လာစီလိုတဲ့သဘောရှိတာကြောင့်မဆိုင်မတော့ပဲတွားခဲ့ပါလေ။မနေ့လေးဗျအချင်းကြီးကောင်းရတာကျွန်တော်တို့ရှုပ်သွားရရင်လေစူးစမ်းကမေးလိုက်တော့ကောင်းပါလေဗျအေးဆက်ဆက်ပြန်လေပြောလာပြီးစိတ်ငြိမ်လို့တွားပြန်ပါလေ။လက်ကရောဘလို့နေသေးလေဗျလက်ဘယ်လက်ကိုပြောလဲ။ဩကျွန်တော်အရင်တစ်ခေါက်လာတော့ကဥလူကိုင်လက်မှန်နေချစ်မိတယ်လေ။နောက်နေ့မှလက်ရောက်ပြီးတော့နင်းနေကြိုက်နေတာမို့လား။ဩဟုတ်သားပဲ။ကျွန်တော်မှတ်မိပြီဗျ။ကျွန်တော်စီးတက်လိုက်တယ်။နောက်ထပ်တော့ဘာမှမဖြစ်တော့ပါဘူး။ခမည်းမှန်အောင်လက်ကင်တက်မယ်ဆိုတာရောတက်ပြည်သီလား။ဟုတ်ကဲ့။အဲ့ဒီလိုပြောလိုက်ပြီးဒီနောက်မှာတော့သူဟာသူ့တွင်းနဲ့သူတွေ့ပြီးကျွန်တော်ကိုအေးဆက်ဆက်ပြောဆိုဆက်ဆံနေတာကိုအားနာလာတဲ့အလားခါတိုင်းလိုပဲရှင်လန်ဖြစ်လက်စွာစကားဆူနိုင်ခဲ့ပါလေ။
သူဟာလက်ကန်အစ်တစ်ခုလှုပ်ပြီးကောင်းလှုပ်ပြီးခဲ့တာကိုကျွန်တော်သိပေမဲ့၎င်းလက်ရာကိုကျွန်တော်မြင်တဲ့အခါမှာအံ့အားတင်သွားခဲ့ပါတယ်။အမှန်တိုင်းဆိုရရင်တော့ကျွန်တော်ထင်တာထက်သူ့ရဲ့လက်ရာကများစွာတာလွန်ကောင်းနေပြီးလက်ရာဟာကောင်းတာမဟုတ်ဘဲနဲ့ပုံစံကလည်းထူးခြားလွန်းနေပါတယ်။မှန်ကိုဝန်းရံထားတဲ့တန်းမွေနေရဲ့အညာမှာယခုစူးစီးထားပြီးတော့လက်ကန်တစ်ခုအဖြစ်ပြုလုပ်လို့ထားပြီးအဲ့ဒီစူးစီးထားတဲ့နေရာမှာငွေတကောင်ရှိပက်ပြီးအထက်ကိုတက်သွားတဲ့အခါမှာတော့မင်းရဲ့အောက်ပိုင်းကအနေငယ်ပေါနေပြီးမွေဟာ၎င်းရဲ့ရုပ်ပုံကိုမှန်ထဲမှာပြန်ကြည့်နေပုံပေါနေပါလေ။သူကမွေမျက်လုံးလေးနှလုံးကိုတောက်ပပြောင်းလဲနေတဲ့ကြောက်လေးတွေထစ်ပြီးထားတာကြောင့်မွေငယ်ဟာသူ့ပုံကိုသူသဘောကျနေပုံရပါလေ။ဒီလိုစိတ်ကူးမျိုးခမရဘလို့လို့ရတာလဲဗျဥလူကိုင်။နောက်တော့လေဒီစိတ်ကူးမျိုးပေါ်မလာရင်ကောင်းပါမယ်လို့ထင်မိတယ်ဗျ။ကျွန်တော်ဒီမန်ကိုတနေပြီးတနေလက်ကင်တရင်နဲ့မုန်းလာတယ်။ဒါပေမဲ့လူလွယ်ကူကူနဲ့ဖြစ်လာလေဗျကျွန်တော်သာစိတ်ကူးရင်တဲ့သူဆိုရင်တန်းဝွင့်နေတွေကသူ့ဘာသာသူထွက်လာတာလို့ပြောမိပါ၏ဒီနောက်သူဟာမှန်ကိုခက်ချမ်းချမ်းလေးပြစ်ချလိုက်ပြီးမှန်ကိုမြင်နေရတာကသူ့ဖို့ရုံနေပုံရပါလေသူဟာမှန်ကိုမြင်လို့တော့တခြားပစ္စည်းတွေနဲ့တူရုံမထားတော့တာကိုလည်းကျွန်တော်သတိပြုမိပါ၏ညစာစားတော့ပြီးတဲ့အခါမှာကျွန်တော်တို့လေစီးတဲ့တောက်နေကြတဲ့အချိန်မှာတော့သူဟာကျွန်တော်ကိုပြောပြစရာတခုရှိပေမဲ့ဘယ်လိုပဲပုံစတင်ရမယ်ဆိုတာမသိတာကြောင့်ခဏခဏလှမ်းပြီးကြည့်နေပါလေ။ဦးလူကိုင်ကျွန်တော်တခုခုပြောရရှိတယ်ထင်တယ်နော်။ဟုတ်တယ်ဗျာပြောရှင်တာလည်းရှိတယ်။ဒါပေမဲ့ပထမဆုံးဟိုခင်ဗျားကျွန်တော်ရိုးကြောင်ကြောင်ဖြစ်သွားပြီလို့တော့အချင်းစီချင်းဗျာ။ကောင်းပါပြီဗျာဆက်ပါအောင်ဗျာ။ခင်ဗျားလိုစိတ်တက်မာတဲ့လူတယောက်ကဘာမှဆိုရုတ်တိမတန်ပဲမပြောဘူးဆိုတာကျွန်တော်ကအတိဆုံးပါဗျာ။ဦးလူကိုင်ကကျွန်တော်စကားကိုကျင်းနဲ့သွားသလိုခေါင်းတက်ဆက်ဆက်ညင်ပြီးတော့သူ့စကားကိုဆက်လာပါတယ်ဒီလိုရှိတယ်ဗျကျွန်တော်ထင်တယ်အာယုံဆိုတာကောင်းတဲ့အာယုံနဲ့မကောင်းတဲ့အာယုံဆိုပြီးနှစ်မျိုးရှိတယ်ဥပမာဆိုပါတော့ဗျဟိုတယ်နေ့ကကျွန်တော်ဟာအပေါ်တဲ့ကျွန်တော်ပစ္စည်းတွေရှိတဲ့ခန်းမှာရှိနေတယ်မိုးရွာတော့ကျွန်တော်ဘေးမှမသွားဘဲတညနေတော့အဲ့ဒီမှာပဲရှိနေတာချက်ချင်းပဲကျွန်တော်ထိုင်နေတဲ့အခန်းကအရင်ကျွန်တော်ငငယ်တုန်းကကစားခဲ့တဲ့အခန်းနဲ့တူးလာတယ်အမှန်ကျွန်တော်ငငယ်ကကစားခဲ့တဲ့အခါအောက်ထက်မှာဗျချက်ချင်းကျွန်တော်ကအသက်ပြန်ငယ်သွားသလိုထင်ရပြီးတော့ခလေးလူပဲဗျကစားစရာတွေနဲ့ကစားမိတယ်ပြီးတော့မိမိကျွန်တော်ကစားရစီကိုလာပြီးတော့အိယာဝင်မို့တိတ်တာကိုလည်းကျွန်တော်သတိရမိတယ်ဗျကျွန်တော်ကအဲအိဆက်တဲ့ကလေးဆိုတော့မိမိကကျွန်တော်အိပြော်တဲ့တီးပုတ်သိရတယ်ဒါရီကလှုပ်ဝက်ချက်တစ်ခုလိုပဲဘယ်သူမှလည်းတိတာမဟုတ်ဘူးဗျအဲဒါနဲ့ကျွန်တော်အဲ့လိုစဉ်းစားပြီးမော့ကြည့်လိုက်တော့မိမိကတကားဝမှာရှင်းနေတာတွေ့ရတယ်ဗျဒီကြောင့်နဲ့ပတ်သက်ပြီးတော့ကြောက်စရာလည်းမဟုတ်ပါဘူးဘာကြောင့်ဒီအာယုံမျိုးပေါ်လာလဲဆိုတာကျွန်တော်လည်းမပြောတတ်ဘူးဗျမိမိကတော့ကျွန်တော်ခါတိုင်းလိုပဲကျွန်တော်ချစ်ခင်နဲ့မျက်လုံးတွေနဲ့ကြည့်နေပြီးတော့ဟေးကစားစရာတွေကိုကျွန်တော်တခါလေးပြစ်ချလိုက်တာနဲ့ကျွန်တော်မိမိကလာပြီးခေါ်တော့မလို့ပဲဒီနောက်မှာတော့သူဟာလွန်စွာစိတ်လုံရှားစွာနဲ့စကားကိုခိတရန်နာနေပါတယ်ဒါကောင်းတဲ့အာယုံလို့တော့ကျွန်တော်ဆိုချင်တယ်ဗျခင်ဗျားကိုဘလို့သဘောရလဲကျွန်တော်ခေါင်းငြိမ်မိပါလေဥလူကိုင်ခင်ဗျားဒီပြင်အာယုံမျိုးကိုကြုံမှုသေးလားကြုံမှုလေဗျဒါပေမဲ့ကျွန်တော်ခင်ဗျားကိုပြောပြမလို့ပဲကျွန်တော်မပြောတော့ပါဗျဒါနဲ့လေခင်ဗျားကိုကျွန်တော်စမ်းသပ်မှုတစ်ခုလုပ်ခိုင်းခြင်းနေဗျခင်ဗျားအတွက်ကိစ္စမရှိပါဘူးဆိုရင်ပေါ့လေဟိုဘာမှလည်းကြောက်စရာမရှိဘူးဆိုတော့ကျွန်တော်ခရီးပေးပါလေအနည်းဆုံးတော့ခင်ဗျားအတွက်ကြောက်စရာလုံးဝမရှိပါဘူးဥလူခင်ကကျွန်တော်ကိုဘာလို့စိတ်ကျင်တာလဲခင်ဗျားအခုညအိပ်ရဝင်မှောင်ခင်ဗျားကလေးမိမထားပြီးတော့အိပ်စေခြင်းနဲ့ဗျာအဲပြီးလို့ရှိရင်ခင်ဗျားအိပ်ရလည်းကြည့်ရင်မြင်အောင်ထားတော့ကျွန်တော်မှန်ကိုလက်ကင်တဲ့တုန်းကညတိုင်းအိပ်ရမွေးငယ်မှာထွင်းတူနေရလို့အဲ့ဒီတုန်းကမှကျွန်တော်သတိထားမိတာဗျာဒါပေမဲ့ခင်ဗျားကိုကျွန်တော်မပြောသေးဘူးဗျာခင်ဗျားရောဒီလိုဖြစ်မလားလို့ကျွန်တော်ကြည့်ကျင်နေတယ်အဲမခင်ဗျားစိတ်ကျင်တဲ့အောင်ကျွန်တော်လုပ်ပေးမယ်လေအေးဗျာဒါပေမဲ့ကလေးမိမထားအိပ်ယူနေခင်ဗျားမတဲ့အိမ်မမျိုးကျွန်တော်မှတ်မယ်လို့တော့မထင်ဘူးဗျ။ဥလူကိုင်အိမ်မက်မခဲ့တာလို့တော့ကျွန်တော်ကထင်နေဗျ။ဟုတ်တယ်ဗျ။ကျွန်တော်ကလည်းအိမ်မလားဆိုတော့ကိုပဲသိကျင်နေတာ။ဥလူကိုင်ကပြန်ပြေလိုက်ပြီးအဲ့ဒါကြောင့်ကျွန်တော်ဟာဥလူကိုင်စိတ်ကြည်နေသွားစေဖို့မှန်ကိုအပေါ်ထက်ကိုယူလာကဂရင်မီးကဇပွဲပေါ်မှာစောင်းနှုတ်ထက်ပြီးတေချာစွာလက်ကင်ကိုညှက်ရင်ထုံထားပြီးတဲ့နောက်မှာတော့စိတ်တီးကနေလေအနေငယ်ပြုံနိုင်မိပါတယ်။အလေးရောင်ရပြီးပြတင်းမောက်တန်းနိုင်ကြကလက်ရောင်ကြောင့်အိယာလေးကမှန်ကိုလှမ်းကြည့်လိုက်တဲ့အခါမှာကျေဒီယာမှန်ပေါ်မှာပုံနေကြောင်တွေ့ရပြီးဒီနောက်မှာတော့ကျွန်တော်အိပ်ပျော်သွားခဲ့ပါတယ်ကျွန်တော်နိုးလာတဲ့အခါမှာမှန်ထဲမှာ
မိုးတော့အယုံဦးရဲ့ကောင်းငင်မြင်ကိုတွေးရပြီ။တနာစရာကောင်းတဲ့ဥလူခိုင်။အေးလေ။ဘာလဲသူ့လိုအိမ်မက်မက်တဲ့လူမှမဟုတ်ပဲ။ဒီလိုကျွန်တော်တွေးမိပြီးတော့ကျွန်တော်တို့ရဲ့အတူတူဟာကျွန်တော်တို့ကိုအလွယ်တကူအယူလုပ်နိုင်ပါလေ။ကျွန်တော်ရင်ကုန်တန်းတွေဟာခေတ္တလောက်ရက်သွားပြီးတော့ခန္ဓာကိုယ်ဟာခြုံထားတဲ့ဆောင်းလေးမှာတင်းငယ်သွားသလိုထင်မိပါလေ။ဒါကြောင့်လဲဆိုတော့မှအောင်နားမှာရှိနေတဲ့မွေးဟာအနည်းငယ်မြင့်တက်လာလေလို့စိတ်ထဲမှာထင်မြင်လာလို့ပါဒါပေမဲ့လေတကယ်တမ်းရောက်တော့အဲ့ဒီလိုမဟုတ်ပဲမွေရိပ်ကြရနေရာတစုံတစ်ခုကပြင်းပြန်ဖြစ်လက်စွာပြေးသွားနေပါလေအဲ့ဒီအရာကပင့်ကိုတကောင်ဖြစ်ပြီးတော့မှန်ပေါ်တစ်ဖက်ကနေတစ်ဖက်ကိုပြေးလွှားနေပြီပင့်ကိုအိမ်ရက်နေပြီအံ့ဩဖွယ်ရတော့မဟုတ်ပါဖွင့်ထားတဲ့ပြတင်းပေါက်ပက်ပက်လေးမှာတစ်ပင်နေရှိတာကြောင့်အဲ့ဒီနေရာဟာမှန်ပေါ်မှာပေါ်လာခြင်းဖြစ်ပြီးတော့ကျွန်တော်ဟာအဲ့ဒီတတော်ငယ်ရဲ့ပူပိုင်းတဲ့ခန္ဓာကိုရှည်လျားတဲ့လက်မနဲ့မမုံမပန်းလှုပ်ရှားနေမှုကိုအတန်ကြာစိုက်ကြည့်နေပြီးတော့ဒီလောက်ဒီအင်အားကြီးကြီးကုန်လုံနေတာကိုလည်းအံ့ဩမိပါတယ်။ဘာပဲဖြစ်ဖြစ်တင်ကန်းသာယူနေတာပေါ့လေ။မကောင်းတဲ့အခြေခံပေါ်မှာတိဆောက်နေတာအလဟတာပဲ။ကျွန်တော်အဲ့ဒီလိုတွေးလဲမိပြီးကျွန်တော်ဟာကိုတီးခဲ့တဲ့လူတွေနဲ့သူတို့ရဲ့မိုက်မဲတဲ့စီမံကိန်းတွေကိုဟာတွေးမိလိုက်ပါတယ်။ကျွန်တော်ခိတ္တမြငံမြင်းသွားခဲ့ပြီးတော့ဘာကြောင့်လဲဆိုရင်နောက်တစ်ချိန်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါမှာပင့်ကိုအိမ်ကပီစီလိုသွားပါပြီ။ပင့်ကိုကောင်းလေးကအနေငယ်လှုပ်ရှားနေတဲ့အိမ်ရဲ့အလေတည်းတည်းမှာနားနေပြီးဒါကြောင့်တရဝငယ်ကြီးဟာကျွန်တော်ကိုစူးစိုက်ကြည့်နေတယ်ဆိုတဲ့အတွေ့အကြံကစိတ်ထင်းမှဖြစ်ပေါ်လာခဲ့ပါတယ်။ကျွန်တော်ဟာအနေငယ်ခေါင်းငယ်ကြည့်လိုက်တော့ပင့်ကိုကောင်းရဲ့ဆင်းလဲပြီးစူးစိုက်ကြည့်နေတဲ့မျက်လုံးလေးကိုတွေ့ရပြီ။အဲ့ဒီအိမ်ပေါ်မှာပုံမှားဖမ်းဖို့တွေစောင့်တိုင်းနေပုံဟာလေကြည်ရင်နဲ့တော့ဆက်ဆုပ်စရာကောင်းလာပါတယ်။ကျွန်တော်ဟာမဖြစ်စဘူးဒေါသပြင်းစွာဖြစ်ပေါ်နေပြီးအမှန်အဖျင်ကျွန်တော်ဟာပင့်ကိုတွေကိုမုံနေခြင်းမရှိခဲ့ပါဘူး။ကျွန်တော်အိယာထက်ကထလာပြီးလက်ကင်ဘွားကိုနှစ်ထည့်ခောက်လို့လက်ဝါးပေါ်တင်ဒီနောက်မှာတော့ပင့်ကိုကောင်တရှိရမှာအုတ်ချလိုက်ပြီးနောက်တော့မှန်သားနဲ့ပုတ်ချီလိုက်ပါတယ်။ပင့်ကိုအိမ်မြင်တွေကိုလက်ကင်ဘွားနဲ့ရှော်ဖို့ဖြစ်ပြလိုက်ပြီးဒီနောက်မှာတော့ကျွန်တော်ဟာပွားကိုမယူကြည့်လိုက်တော့ကျွန်တော်စိတ်ထဲမှာလွန်စွာကြောက်သွားခြင်းလားလွန်စွာအတွေးရချက်ပြီးစိတ်အိပ်သွားခြင်းလားပင့်ကိုတကောင်ဟာအဲ့ဒီနေရာမှာရှိနေစေဖြစ်ပြီးတော့သူ့ရဲ့အမြင်တမြင်တော်မှာပြည့်စည်ခြင်းမရှိခဲ့ပါဘူးတုံလို့ရကဖြစ်ပေါ်လာတဲ့တတိနဲ့ကျွန်တော်ဟာလက်ကင်ဘွားခံဖို့တော့တတိမရတော့ပဲပင့်ကိုအိမ်ကိုလက်နဲ့ကိုချေဖေရှားလိုက်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့လက်ထိပ်ဒီမှာအေးဆက်ဆက်မှန်သားနဲ့ထိတွေ့နေရပြီဒီတော့ကျွန်တော်တတိရလာပြီပင့်ကိုကိုတေချာစွာကက်ကြည့်လိုက်ပြီကျွန်တော်ရဲ့စိတ်ထင်းမှလည်းမတင်မကျဖြစ်နေတဲ့ပြဿနာကိုစူဆံလိုက်ပါတယ်ကျွန်တော်ဟာပင့်ကိုရဲ့အောက်ပိုင်းကိုတွေ့နေရပြီသူ့ရဲ့ခြေထောက်တွေဟာကျွန်တော်ဘက်ကိုကောက်ပြီးလို့လည်းနေပါတယ်တဏီအဖျင်ပင့်ကိုဟာမှန်ရဲ့နောက်ကန်တရုပ်ပြားကြမှာရှောက်ရှိလို့နေတာပါဘာကြောင့်လဲဆိုတော့အဲ့ဒီမှန်နေဟာယခုခေတ်မှန်နေလို့ပြတာတုတ်ထားတာမဟုတ်ဘဲနဲ့ပြောင်းလဲအောင်ပုတ်တိုက်ထားတဲ့အယောင်ပြန်တရုပ်ပြားလေးကိုခံထားပြီးကျွန်တော်ဟာလက်ချောင်းနေနဲ့မှန်ကိုတတော်တော်ခေါက်ပြီးတော့ပင့်ကိုကိုချုပ်လန့်ပြေးစီပြီးမယ်အဲ့ဒီတရဝါမလို့မရှင်းနဲ့မူရင်နေရမှာပဲတွေ့ကက်လို့နေပါတယ်ဒါပေမဲ့လေပင့်ကိုကောင်ကကျွန်တော်လက်စီကိုအစိတ်တွေထုတ်လို့လိုက်ပုံရှာပြီးတော့ဒီလိုအစိတ်ထုတ်လို့ခြင်းမှာပင့်ကိုတို့ရဲ့လူယူလို့စဉ်တဘာဝခုခံမှုဟုံးမဟုတ်ကိုကျွန်တော်မသိပါဘူးဒါပေမဲ့လေဒီနေရာတဝိုက်မှာမြူနင်းနေလို့မှုံလာရာပင့်ကိုကောင်ကတော့တပိုင်းတည်းစားဖုံးအုပ်လို့သွားပါတယ်ကျွန်တော်ဟာဂရင်းဘော်ကိုပြန်လေချလိုက်ပြီးဦးလူခံရဲ့အဆွဲကိုဒီလောက်လွယ်ကူစွာဖေချာလိုက်နေတာကြောင့်ကျေနဲ့နေမိပါတယ်ဦးလူခံမှာပင့်ကိုနဲ့ပတ်သက်ပြီးအဆွဲတစ်ခုဖြစ်နေပြီးသူဟာကျွန်တော်လိုတော့အနေကစုံစမ်းခဲ့ခြင်းမရှိတာကြောင့်ပါကျွန်တော်ဟာအချိန်ဖြုံးပြီးတော့အေးပြက်ခံခဲ့ရတာကိုအတိုးချပြန်အေးလိုက်တော့ပြတင်းမောက်ကနေရောင်ဒီတိုးဝင်လာတဲ့အခါမှာနိုးလာခဲ့ပါတယ်ကိုလက်တန့်စင်ပြီးဧကန်းကိုရောက်တော့သတင်းစာတစ်စောင်းကိုဖျင်းကော်ဖီတောက်ဖို့စိတ်ရှည်စွာစောင့်နေတဲ့ဦးလူခိုင်ကိုတွေးလိုက်ပါတယ်ဦးလူခိုင်ခမည်းမှန်ကြောင့်တော့ကျွန်တော်အစာဆုံးသိပြီဗျကျွန်တော်ဟာဦးလူခိုင်ရဲ့ဘေးမှာဝန်ထမ်းရင်းနဲ့ညလုံးကအဖြစ်ပြက်အားလုံးကိုပြန်လေပြောပြလိုက်တော့ဦးလူခံရဲ့တောက်ပါတဲ့မျက်လုံးတွေဟာကျွန်တော်ကိုစိုက်ကြည့်ရင်စဉ်းစားလို့လည်းနေပါတယ်။ဒါဖြင့်လေလာပြခမားခန့်ကိုသွားပြီးတော့ကြည့်အောင်။ဦးလူခံနဲ့ကျွန်တော်လေကျွန်တော်ရဲ့အိတ်ခန်းကိုတက်သွားခဲ့ပြီးသူဟာစာအုပ်စင်ပေါ်ကမှန်ကိုတေးချစွာစူးစိုက်ကြည့်ပြီးတော့ဒီမှာကြည့်ပါဦးမြတ်။မှန်ဟာလုံးဝကြည်လင်နေပြီးပင့်ကိုကောင်နဲ့၎င်းရဲ့ပင့်ကိုအိမ်အရေးအငွေ့ကိုမှမတွေ့ရတော့ပဲ။ကျွန်တော်အိမ်မက်မတာနဲ့တူတယ်ဗျ။ကျွန်တော်စီထဲမှာစဝေစဝါဖြစ်သွားလို့ပြောလိုက်မိတာဖြစ်ပြီးသူဟာတစ်ချက်လောက်ခ
ချောရှိပြီးရဲ့နောက်မှာတော့ကဲဒါကရောခမရအိမ်မက်မက်ခဲ့တာမေးလား။သူဟာကျမ်းမြမော်ကနှစ်ထဲခောက်ရတာကျွန်တော်ရဲ့ပွားကိုကောက်ရင်းနဲ့ပြောလိုက်ပါတယ်။နှမောင်နဲ့မြဝင်သားလားမသိပါဘူးဗျာ။ကျွန်တော်ဟာအနားပေါင်နေမှာအမြင်တွေရှိလို့ရှိညာလက်တဲနဲ့ကော်ပြီးတော့စမ်းသပ်နေမိပါတယ်။ပင့်ငူအိမ်မှာတခါလေပြန်သွင်းသွားတယ်လို့ဆိုလိုချင်လို့လား။ကျွန်တော်မတွေ့ကြတော့ပါဘူးဥလူခန့်ရဲ့။ဥလူခန့်ရောဘလို့ထင်လဲဗျာ။ကျွန်တော်လည်းမထင်တတ်ပါဘူးဗျာ။ခမားလို့ပဲကျွန်တော်လည်းညတိုင်းညတိုင်းအဲ့လိုဖြစ်မျိုးနဲ့ကျုံးနေတာကျွန်တော်အိယာကနိုးပြီးတော့ထတယ်ဆိုတော့ကြင်ပြောရေးပါတယ်ပင့်ကူဟာမှန်တော့မှတွင်းနေတယ်လို့လည်းပြောရေးခဲ့ပါတယ်ဒါပေမဲ့မနဲ့မိုးလင်းတော့အခုခမားတို့တွေ့ရတဲ့အချိန်ဒါပေမဲ့ဒါကတလောက်မစိုးပါဘူးကျွန်တော်ဒီမန်ကိုလှပေမဲ့မကြိုက်တော့လို့မကြခင်အရေးကြိုးပြစ်မှာပါဒါပေမဲ့ခက်တာကဗျာအိမ်မက်ကတော့အရေးကြိုးပြစ်ရမှာလို့မဟုတ်ဘူးညအိယာဝင်တိုင်းကျွန်တော်အိမ်မက်မှတ်တယ်အိမ်မက်ကနည်းနည်းပါပါတကားနဲ့တကားကွေလေသွားတာကလွဲပြီးတော့မတ်တဲ့အကြောင်းကတူတူပဲဗျ။အဲဒီလိုနဲ့သူဟာစကားစကိုဖြစ်ပြီးတော့ခိတငေးမောနေပါလေ။သူကျွန်တော်ကိုပြောပြနေတာတဲ့သူ့ကိုသူတကိုယ်လေးညှိတော့နေပုံရပါလေ။ကျွန်တော်အခန်းတစ်ခုထဲရောက်နေတယ်။ကျွန်တော်ရောက်နေတဲ့ခန်းကတိတ်ပြီးတော့မကြည့်ဘူးဗျ။ဒါပေမဲ့အဲ့ဒီအခန်းရဲ့ရှေ့မှာတော့အတူကြီးတဲ့ခန်းမတစ်ခုရှိတယ်။အဲ့ဒီခန်းမကြီးထဲမှာတလုံးတစ်ခုရှိတယ်ဗျ။တလုံးကတော့ရွှေလိုပဲထင်တယ်။ပြီးတော့တလုံးမမလေးဂရီပါကုံခင်းထားပြီးတော့ဟိုနှီးလုံးတစ်ခုကိုလည်းနှီးပြီးထမ်းနေတဲ့မင်းသမီးတစ်ပါးရှိတယ်ဗျ။အဲ့ဒီမင်းသမီးရဲ့ရှေ့မှာမင်းယောက်ျားတွေဟာဝင်လိုက်ထွက်လိုက်လှုပ်ရှားနေတယ်။သူတို့တွေကပွဲလန်းသမင်တစ်ခုတွေပြင်ဆင်နေကြသလားလို့လေကျွန်တော်ထင်မိတယ်။အဲအဲ့ဒီအခန်းကတော့ဖိလင်းပြင်ဆင်တဲ့အခန်းဖြစ်မယ်လို့ထင်နေဗျ။အမွေးနဲ့သာအမျိုးမျိုးမွေးကြိုင်နေပြီးရွှေချထားတဲ့ကြောက်ပြင်းကြီးတစ်ခုနဲ့နေသားလုံးကြေးမုံတွေကိုတွေ့နေရတယ်။အဲ့ဒီအခန်းမှာမင်းမရွယ်လေးတယောက်ကဝေလေတော်တဆုံးကိုပြုပြင်ခောက်သိမ်းနေတယ်။မိကလေးကအလွန်ကိုလေခယူနာတပ်ဖွဲ့ရှိတယ်ကျိုးရီမျိုးပဲဗျ။15နှစ်တောင်ကြော်မဲလို့မထင်ဘူး။အဝါနုရောင်သွုံဝင်းနဲ့နှူးလာတဲ့သူ့ရဲ့သားဟာပဏံရာလုံးနေဗျ။ရှည်ရွှင်လန်းလန်းအားတက်စွာနဲ့ဖြစ်ဖြစ်လက်လက်လှုပ်ကန်နေတာတကယ်အပြစ်မဲ့တဲ့ကလေးမလေးတယောက်လိုပါဗျ။ဒီလောက်အပြစ်မဲ့တဲ့ကလေးမလေးကိုရှမ်းလို့တလူဘသူမှတော့ရှိမဲလို့မထင်ပါဘူးဗျ။အေးလေဒါပေမဲ့သူတို့ကလည်းရှန်လို့တဲ့သဘောနဲ့လောက်တာလည်းမဟုတ်ပါဘူးကျွန်တော်ပြောရေးပါလေမကြပါဘူးဗျာအပြင်ဘက်အခန်းကိုမိမကြီးတယောက်နဲ့ယောက်ျားတယောက်ဝင်လာတယ်သူတို့တွေကတလုံးပေါ်မှာရှိတဲ့မင်းသမီးကိုအယိုသေးပြုတ်ပြီးတော့ယောက်ျားကြီးကင်လာတဲ့မှန်တဲ့ချက်ကိုလှမ်းပြီးတာတွေ့ရနေဗျာအဲ့ဒီမှာကျွန်တော်စီမှာရှိတဲ့မှန်တဲ့တိတ်ကိုတူးနေတယ်ဒါပေမဲ့အဲ့ဒီမှန်ကတော့ကြောက်တန်ပရမများတွေဝင်းဝင်းလက်ပြီးပူပြီးလှပါတယ်လို့ထင်ရတယ်မကြခင်မှာပဲယောက်ျားကြီးနဲ့မိမကြီးတို့ပြန်လဲထွက်သွားပြီးပြန်သွားတာနဲ့တလုံးဘောကမြို့သမီးဟာကျွန်တော်ရှိတဲ့အခန်းဘက်ကိုလှည့်ပြီးလှမ်းခေါ်လိုက်ပုံရပါတယ်အခန်းထဲမှာရှိတဲ့မင်းကြီးတွေဟာလုံလဆအလုတ်ကိုဖြတ်မင်းသမီးစီကိုသွားပြီးမှန်ကိုပေးလိုက်ပါတယ်မင်းကြီးဟာမှန်ကိုကျွန်တော်ရှိရာခန်းထဲကိုပြန်လဲယူလာပြီးဒီလောက်ငယ်ရွယ်နှုတ်နေတဲ့ချုံမောတဲ့မင်းကြီးဟာသူ့ပုံကမှန်ထဲမှာကြည်ရင်စရာကောင်းနေဆိုတာဓမ္မရာတစ်ခုပါအလွန်လာတဲ့ကလေးမလေးဗျတိတ်ပြီးတော့နူးညံ့ပြီးတိတ်ပြီးတော့လေရွှင်ရွှင်လန်းလန်းရှိတာပဲသူဟာကျွန်တော်သမီးလေးပဲဖြစ်ပါသေးလို့တော့ကျွန်တော်ဆူတောင်းနေတာဗျခလေးမလေးကသူ့ပုံကိုကြည်နဲ့စွာကြည့်ပြီးကျွန်တော်မှကြည်နူးလိုက်တာဗျဒါပေမဲ့မကြဘူးဗျသူမရဲ့အသက်ရှူလိုက်တဲ့လေးနဲ့မှန်နဲ့ထီလို့မှန်ကဝေးလာတာနဲ့ကျွန်တော်လို့တူလို့သူ့လက်ပွားလေးနဲ့ပုတ်လိုက်တော့ကျွန်တော်ချိမိတယ်လို့သူ့လက်မှလည်းချိမိပြီးခလေးမလေးကသူ့လက်ကိုပါစက်နဲ့စုပ်နေတာဗျအဲ့ဒီခိတ်မှပဲသူ့တခင်မကဝင်းလာတယ်ကျွန်တော်အဲ့ဒီမင်းသမီးကိုမနှစ်သက်ပါဘူးဗျာ။ဖိုခိတုံကတကိုးထွားတဲ့နှုတ်နဲ့ခညာထဲဝါးတဲ့ဟန်တွေသူ့မှာရှိမိမိ။မာနကြည့်ပြီးတော့စင်းလေးပုံလေးရနေဗျ။ကလေးမလေးကတခင်မရဲ့ဝေလိုတော့ကိုဝင်းအောင်ပြုပြင်ပေးနေရတယ်။အဲနောက်တော့ကလေးမလေးကတခင်မအမှန်ကိုကြည့်ဖို့မှန်ကိုကင်ပြီးရင်းနေရရှာနေဗျာ။အဲအဲ့ဒီတုံးမှာကလေးမလေးကဖြူဖက်ဖြူရောဖြစ်လာပြီးမှန်ကင်ထားတဲ့လက်တွေကလည်းတုံးလာတယ်။ဒီနောက်တော့သူဟာလေးကြသွားပြီးတော့မှန်ကလည်းလွတ်ကြပြီ။လက်ကင်လေးပြုတ်သွားနေဗျ။ဩဒါကြောင့်ခမားအဲ့ဒီမှန်လက်ကင်ပုံစံကိုခမားစီကူလေးကလာလာကိုဗျဥလူခံရ။ဟုတ်ပါတယ်ဗျ။ကျွန်တော်အိမ်မက်ဟာဒီနေရာမှာအလိုလိုပဲအဆုံးတက်တက်ပါတယ်။ဒါနဲ့မင်းကလေးရောဘလို့ဖြစ်သွားသေးလဲဗျ။ကျွန်တော်ပထမတကအိမ်မက်မက်ပြီးတဲ့အောင်မင်းကလေးကိုမကြည့်ရတော့ပါဘူး။သူမှတည်တော်ရှာတယ်ဗျ။ပန်းလေးတစ်ဝင်ကြီမွားပျက်စီးသွားရတယ်လို့ပဲ။ဒါပေမဲ့သူ့တခင်မကတော့သူ့ကိုတစ်ချက်ပဲကြည့်ပေါ်ရပြီ။ယောက်ျားတွေနဲ့မိန်းမကြီးထွက်သွားရဘက်ကို
ပြတင်းမောက်ကငေးကြည့်နေတယ်ဗျနောက်တော့ကျွန်တော်လည်းလန်လို့လာတယ်ဗျအမြဲတမ်းအဲ့လိုပဲမှတ်တာလားဦးလူကိုင်းအနေနဲ့အများပဲဗျတခါတခါကျွန်တော်ဟာလေအခန်းထဲမှာအကြကြီးရောက်နေပြီးတော့အားလုံးကိုထင်းထင်းရှားရှားမှတ်နေတာတခါတလေတော့လေတပိုင်းတစ်စောက်ကိုပဲမှတ်နေဗျညာတိုင်းလိုမှတ်ပြီးတော့ဘာဖြစ်မယ်ဆိုတာသိကြတော့ကျွန်တော်တို့တွေလည်းစိတ်ယုံအောက်ကအော်သလိုပဲကျွန်တော်ခလီမလေးကိုသတိပေးဖို့တည်းအော်ကြည့်မိပါတယ်ဒါပေမဲ့မကြားရှာပါဘူးဗျဖြစ်ပြီးခဲ့တာတွေကိုကျွန်တော်တို့မပြေနိုင်ကြဘူးဗျဘယ်နှခုနှစ်လောက်ကလို့ထင်လဲဦးလူကိုင်းဝိပုံစားပုံနဲ့ကြည့်ရတာတော့ကုန်းမောင်ခေအလေပိုင်းလောက်ကလို့ထင်တာပဲဗျဒါဆိုတော့ကျွန်တော်ဦးမနောက်ဒီကြောင်းနေမေးကြည့်လိုက်မယ်သူကတော့ရာဇဝင်ကိုတည်တံကောင်းလောက်လေဗျမေးကြည့်မယ်ဆိုရင်မေးကြည့်ပါဗျအဲသူအနေနဲ့ဦးလူကိုင်းတယောက်ဖြင့်အိမ်မက်ထဲကမိန်းကလေးကိုတနာလောက်အောင်ယူကြောင်ကြောင်ဖြစ်သွားပြီလို့မှတ်ချက်ကြစရာပဲဖြစ်နေမှာဗျကျွန်တော်ကတော့တကယ်ပဲကလေးမလေးတွေစိတ်မချမ်းမသာဖြစ်မိတယ်ဗျာအမအနည်းဆုံးတော့ကျွန်တော်တို့တွေအိမ်မက်ကလေးလမ်းစာရပြီဆိုတာကျွန်တော်ပြောရပါတယ်ဗျခင်ဗျားကိုကျွန်တော်မပြောရသေးတဲ့အိမ်မက်ဆုံးလေးရှိသေးတယ်ဗျလက်ကင်တစ်ဖက်မှန်တစ်ဖက်လွင်သွားတော့မှန်နေမှာပင့်ကိုအိမ်မက်တစ်ခုနဲ့ပင့်ကိုမြင်နေပေါ်မှာဖြစ်ပြီးသွားတယ်ပင့်ကိုတကောင်ကျွန်တော်ရှေ့ကနေတွေ့လိုက်တယ်ဗျရှင်မြမကြမီမှာကျွန်တော်ဟာဦးလူခန့်စီကိုဖုန်းဆက်ပြီးတော့ကျွန်တော်လာမယ့်အကြောင်းပြောကြားလိုက်ပါတယ်ခင်ဗျားမှတရင်မျိုးပါလာပြီထင်ပါရဲ့ဗျာဦးလူခန့်ကဘူဒာယုံမှာကျွန်တော်ကိုလာကြိုပြီးတော့ပြောပါတယ်ပါခဲ့ပါတယ်ဦးလူခန့်ဥဝနာကအားလုံးရှင်းပြလိုက်တယ်ကဲညသာစားပြီးတော့ကျွန်တော်ပြုတ်ပြပါမယ်မှန်အောင်လဲတက်တည်ဖြစ်နေကျွန်တော်တို့ကြည်သေးတာပေါ့ဗျာကျွန်တော်ဟာအဲ့ဒီအကြောင်းကိုစတင်ပြောလိုက်တဲ့အခါမှာမှန်ကိုကျွန်တော်တို့နှစ်ယောက်ကြားစပွဲပေါ်မှာတင်ထားပြီးဒီလိုဗျာဦးဝနာရဲ့အဆိုရဆိုရင်တော့ဒီမန်မျိုးတစ်ခုဟာကုန်းမောင်ခေအလဲပိုင်းလောက်ကတန်လင်းမျိုးစားမင်းသမီးစောနဲ့ပြုတ်တဲ့အီတလီကုန်းတွေတယောက်ကမှာယူလက်ဆောင်ပေးခဲ့ဘူးလေလို့ပြောရပြအဒီမန်ကိုစောနဲ့ပြုတ်ဟာသူမရဲ့လက်သုံးတော်ဘိန်းတော်ဆရာကြီးဦးရကားရဲ့အကြံပေးချက်အရမှာယူပြီးဦးရကားကိုပဲအစိတ်တုတ်ခိုင်းနေစောနဲ့ပြုတ်ဟာသူမမနစ်သက်တဲ့လူတွေကိုအစိတ်နဲ့ဖိရှားတတ်တယ်တဲ့ပြီးတော့လေဒီမန်ဟာသူ့ချစ်သူနဲ့ယူမဲ့မင်းသမီးတစ်ပါးကိုလက်ဆောင်ပေးဖို့စီစဉ်ခဲ့တာတဲ့တန်လင်းမင်းသမီးစောပြုံတွေရဲ့လက်ဆောင်ဆိုရင်အင်မတန်အန္တရာယ်များတာကိုဗျဒီလက်ဆောင်ကလည်းအလွန်ကိုပြည့်ရည်တည်တက်လာပါတယ်မှန်သားကလည်းကြည်လင်ပြီးအယောင်စင်းမရှိတဲ့အစိမ့်နဲ့ဖုံးအုပ်ထားတာဗျလူတယောက်ဒီမန်ကိုကြည့်မယ်ဆိုရင်သူအသက်ရှူလိုက်တဲ့လေနဲ့မှန်သားနဲ့ထိတွေ့ပြီးတော့အစိမ့်ဟာမှန်သားပေါ်မှာမြုံနေနေလို့မှိုင်းဝေတက်သွားတယ်လူတွေရဲ့ထုံးတဲ့တိုင်းပဲမှန်မကြည့်ရင်လက်နဲ့ပုတ်လိုက်တော့အဲ့ဒီအခါမှာမှန်ပေါ်မှာဖောင်းဖို့ပြီးချွန်သားလေးမှန်သားလေးနဲ့တိုက်ပြီးတော့စုကနေဖြစ်သွားပြီအစိတ်တွေလည်းလက်ပေါ်ရောက်သွားစီတာပေါ့ဗျာလက်ထင်းမှာတော့အစိတ်ဝင်ယုံနေမကောက်လူတဘာဝတိုင်းလက်နာရင်ပါဇက်နဲ့စုတော်မှာဆိုတော့အလွန်ပြင်းတဲ့အစိတ်ကိုဒီနည်းနဲ့ပါဇက်သေးကိုရောက်သွားစီတာဗျာကျွန်တော်ထင်နေဗျာဦးလူခံရဲ့မိတ်ဆွေကလေးမလေးဟာသူမအတွက်မရည်ရွယ်တဲ့ကိစ္စမှာတစားကန်ဖြစ်သွားရတယ်ဗျာဦးလူခံဟာဒီလောက်ထိဒေါသဖြစ်နေတာကိုကျွန်တော်တကြိမ်မှလည်းမမြင်ဘူးပေါ့မကောင်းစိုးပါလေတရေပေါ်နေတဲ့မကောင်းစွာလူတက်သမားတွေသူဟာမှန်ကိုကောက်ယူလိုက်တော့မှန်ဟာသူ့လက်ထင်းမှာလှုပ်ခါလို့နေပြီးဒီဘိန်းတော်စီဟာဥရကားဆိုတာဘလို့ကောင်းမျိုးလဲခင်ဗျားဥဝနာပြောလိုက်သည်လားဥဝနာစီဟာကျွန်တော်ပကြီးပုံတွေကိုမြင်ရပါတယ်ဥရကားဆိုတာအမွေးမြေရှိရှိခါကုန်းကုန်းနဲ့ပူပူဝိုင်းဝိုင်းကံကားကိုရှိပြီးတော့လူနဲ့မလိုက်ဖက်တဲ့ရှေလျားလာတဲ့လက်နဲ့ခြေတွေရှိတယ်ဗျဥလူကန်သူ့ကိုကြည့်ရတာလူတယောက်နဲ့မတူဘဲနဲ့ပင့်ငွေကြီးတစ်ကောင်နဲ့ပိုပြီးတူတယ်လို့ထင်ရတယ်ဗျ။ကျုပ်ထင်တဲ့အတိုင်းပါပဲဗျ။ကောင်းပြီလေ။ကျုပ်လို့ဒီမကောင်းဆိုးဝါးမှန်ကိုတခါလေအပြီးပိုင်ဖြည့်ဆည်းလိုက်တော့မယ်။အရင်နောက်မှာတော့သူဟာမှန်ကိုကျင်းပြပေါ်မှာချလို့တူကြီးတစ်ချောင်းနဲ့အားကုန်ထူချလိုက်ပါတယ်။မှန်ဟာအစစ်စစ်အမှန်မှပျက်စီးသွားပြီးဒီတုန်းကပဲကျွန်တော်တို့နှစ်ယောက်ဗျိုင်းတို့အော်လိုက်မိပြီးမင်းနဲ့တင်းငယ်လာတဲ့အရာတစ်ခုဟာအလွန်အမင်းမြင်လာတဲ့အဟုန်နဲ့ပြေးထွက်လို့တော့ပါတယ်။ဒါပေမဲ့ဦးလူခိုင်ကပို့ပြီးတော့လှင့်မြန်ပြီးသူဟာအတင်းပြေးလိုက်ပြီးတော့အဲ့ဒီအကောင်ပေါ်မှာကျွန်တော်နဲ့တိတ်ကကြိတ်ချပြေးလိုက်ပါတယ်။ဦးလူခိုင်ဟာတီလောက်ကိုအလွန်လေးစားသူဖြစ်တာကြောင့်သူတို့ဘာတက်ကိုတက်ဖို့မစိုးထားနဲ့။တခြားသူတက်ဖြက်ရင်တော့တားမြစ်လေးရှိတာကိုတော့ကျွန်တော်သတိရမိပါတယ်။ဒါပေမဲ့လေဦးလူခိုင်ရဲ့မျက်နှာမှာအပြစ်တစ်ခုကိုကျူးလွန်လိုက်တာနဲ့မတူဘဲနဲ့တစုံတရာကိုတရားမျှတစွာဆောင်ရွက်လိုက်တဲ့ပုံသာပေါ်လွင်လို့နေပါတယ်။ခုနကမှပဲနှစ်ပေါင်း400လောက်စောင့်ဆိုင်ကြွတင်ခဲ့ရတဲ့ကိစ္စပြီးပြတ်သွားနေပြဒီနောက်မှာတော့သူဟာသူ့ရဲ့အခြေအားကိုကြောက်ပြီးတော့ကျင်းပြင်းပေါ်ငုံကြည့်လိုက်ပြီးသူ့ရဲ့ညာခြေဖနှောင့်ကိုပြန်ကြည့်လိုက်ပါတယ်ထူးဆန်းတာက
အဲ့ဒီနေရာတွေမှာဘလို့ရာမှသူတို့မတွေ့ပဲမကောင်းစွာဟာထာဝရပျောက်သောအချင်းကိုရှောက်သွားပြီလို့လည်းထင်ရပါတယ်